မင်္ဂလာညချမ်းပါခင်ဗျာဒီပြည်တော်မိုးလေဝသနဲ့ဇလဗေဒညချမ်းမှုစီဌာနမှာ2020ပြည်နှစ်ဟိုကုလာဆေချောင်းရည်ညခုနှစ်အချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းမျိုးကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမျက်ဆုံးအပူချိန်မြောက်မှာနေပြည်တော်မှာ30ဒီဂရီစင်တီဂရိတ်76ဒီဂရီဖာရိုင်းရန်ကုန်မြို့မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရိုင်းနဲ့မန္တလေးမြို့မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရိုင်းတို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းဝင်ရရှိတဲ့ပုံအရကပလီပလီနဲ့ဘင်္ဂလားပင်လယ်တောင်ဝဲတို့မှာတင်အသန့်တန့်ဖြစ်ထွန်းနေပြီးကျန်ဘင်္ဂလားပင်လယ်မှာတင်အသန့်တမတည်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့ဒီပြည်လုံးလို့လို့မှာတင်အသန့်တမတည်ထူထပ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်ချင်းနေရတော့ကပလီပလီနဲ့ဘင်္ဂလားပင်လယ်ရှစ်တောင်ဝဲတို့မှာမုတ်တုံလေးအားအနည်းငယ်မှအားအသန့်တန့်ရှိနေပြီးကျန်ဘင်္ဂလားပင်လယ်မှာမုတ်တုံလေးအားကောင်းနေပါတယ်မြမပင်လယ်မြမရွာကျွန်းပေါ်ရခိုင်ကမ်းတွေတချို့နဲ့ကမ်းလွန်ပင်လယ်မြေတို့မှာတခါတည်းရန်မုတ်တုံလေးပြင်းများကြောက်ပြီးလှိုင်းကြီးနိုင်ပါတယ်မုတ်တုံလေးပြင်းကျစဉ်ရေပြင်းမြေပြင်းလေးဟာတနအီကို35မိုင်မှမိုင်40ထိတက်ခိုင်နိုင်ပါတယ်ကျန်မြမပင်လယ်မြေမှာလှိုင်းတန်တဲရှိပါမယ်လှိုင်းမြေမှာရွာကျွန်းပေါ်ရခိုင်ကမ်းတွေတချို့နဲ့ကမ်းလွန်ပင်လယ်မြေတို့မှာရှစ်ပေမှဆင်းနေပေခန့်နဲ့ဘုန်းတော်မကွေမော်တန်နဲ့တာအီကန်တို့ချုပ်နေကျန်တော့ပင်လယ်မြေတို့မှာ၅ပေမှ9ပေခန့်ရှိနိုင်ပါတယ်မနေ့ပြန်မော်တရှင်ကြီးခံမချက်များအနေနဲ့တော့စကရိုင်းဒေသကြီးအပေါ်မှာနေရာကွက်ချောင်းမကွေ့တဲ့ဒေသကြီးနဲ့မန္တလေးကဒေသကြီးတို့မှာနေရာကျကျချင်းပြင်းနေနဲ့ရှမ်းပြင်းနေတို့မှာနေရာစစ်စစ်နဲ့ကရှမ်းပြင်းနေစကရိုင်းဒေသကြီးထပိုင်းရခိုင်ပြင်းနေအီယောင်တဲ့ဒေသကြီးရန်ကုန်တဲ့ဒေသကြီးပဲခူးတဲ့ဒေသကြီးနေပြည်တော်ကယားပြည်နယ်၊ကယံပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာအနှံ့ပြားမုန်ထရှုံရပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့ကရှမ်းပြည်နယ်၊စကရဲဒေသကြီးထပိုင်းနေပြည်တော်ပဲခူးတဲ့ဒေသကြီးကယံပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့အနီးတော်အတွက်မင်းပြန်မုန်တရှင်ကြီးမိုးလေဝသအခြေအနေခမန်းချက်မှာမိုးတကျနေချင်းထိတ်ရှုံရပါမယ်နေဆုံးဘူရှိမှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရိုင်းရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတော်အတွက်မင်းပြန်မိုးတရှင်ကြီးမိုးလေဝသအခြေအနေခမချက်မှာမိုးအသံတဲထိတ်ရှုံရပါမယ်နေဆုံးဘူရှိမှာ22ဒီဂရီစင်တီဂရိတ်92ဒီဂရီဖာရိုင်းရှိနိုင်ပါတယ်မန္တလေးမြို့နယ်နေတော်အတွက်မင်းပြန်မိုးတရှင်ကြီးမိုးလေဝသအခြေအနေခမချက်မှာနေရာကွက်ကြောင်မိုးထိတ်ရှုံရပါမယ်နေဆုံးဘူရှိမှာ28ဒီဂရီစင်တီဂရိတ်71ဒီဂရီဖာရိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်အနေနဲ့တော့ရခိုင်ပြည်နယ်မှာမိုးဆက်လက်ပိုနေပါမယ်။မင်္ဂလာပြည်နယ်ကိုအချိန်နဲ့တော့ဒီကနေ့နေ့လေမြန်မာစံတော်ချိန်တနအိခွဲအချိန်တိုင်းထွာရှင်များရမင်္ဂလာပြည်နယ်ကိုမြောက်ပိုင်းနဲ့19ရက်7လ2020ရက်နေ့မှာဒီပြောင်းလဲရေဝန်တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။ခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစင်တပြားကျမ်းမာချမ်းသာကြပါစေခင်ဗျာ။